ဒီဆူလိုက်ပါကုန်ပြီနော်ကုမျိုးလိုက်လောက်တာနဲ့ကုမျိုးလိုက်ကုမျိုးလိုက်နော်အတန်အကျဲကြီးတန်ထွက်လာဘူးသူလဲတဲ့โอเคပါအားလုံးပဲမင်္ဂလာပါရှင်မင်္ဂလာရှိတော်ညချမ်းလေးပါရှင်ဖြူဟန်နီမွန်မင်္ဂလာပါဟုတ်သက်ဖန်ကြီးမင်္ဂလာပါကျုံခမ်းမင်္ဂလာပါမတ်ထက်ဟုတ်ကဲ့ပါရှင်မင်္ဂလာပါလိုက်ရန်ရှယ်လေးတွေကျေးဇူးပြုပြီးတော့လိုက်ရန်ရှယ်လေးတွေလောက်ထားပေးကြပါနော်လိုက်ရန်ရှယ်လေးတွေအဲနေဆိုင်ရေလာလိုက်တာနေဆိုင်ကိုမမိသေးဘူးနေဆိုင်ကိုမမိသေးဘူးမထက်ချောတယ်တဲ့နာမဖတ်ချင်တော့ဖတ်မမြင်ရတော့မျက်စိကမေးစင်မထက်အရန်ချစ်တယ်တဲ့ဟုတ်အေးသနာဝင်မင်္ဂလာပါဟုတ်ကဲ့ပါရှင့်အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်ခါလေးတို့ like and share လေးလုပ်ပေးပါဦးနော်ထပ်ဖန်ခဲ့ရေဟုတ်ကဲ့ပါမင်္ဂလာပါဘာစင်လည်းမသိဘူးနော်နာမည်လေးပြောပြပေးကိုမျိုးလိုက်မြင်တယ်မလားတစ်ခါကိုနာမည်လေးဖတ်ပြပေးအောင်လေတစ်ခါမမြင်လို့ထဲဒီမှာလက်ဆောင်လေးတွေပေးသွားမယ်နော် like and share လေးတွေလုပ်ပေးကြပါဦးရှင်ဒီနေ့ကမမထက်ကဒီမှာမြမအလှစပင်းမတန်တဲ့လူတွေပေါ့ရန်ထပြီးကောင်းနေတကုတ်ကုတ်နဲ့ကုတ်နေတဲ့လူတွေဥယေပြားစပင်းလေးကပ်ပြီးစပင်းလေးပါလို့စိတ်ညစ်လိုက်တာဆိုတဲ့လူတွေတော့လာခဲ့ဝင်လာခဲ့အဲ့ဒါဆိုလို့ရှိရင်စပင်းလေးဒီလိုအထူးကြီးဖြစ်သွားစေအောင်ပဲเนาะစပင်းလေးဒီလိုအထူးကြီးဖြစ်သွားစေအောင်မယ်မြမအလှဆိုတာဟိုထုတ်တာလည်းကြာပြီဆိုတော့အားလုံးကတော့ကြိုက်တဲ့သူတွေကအရန်ကိုဆွဆွဲလန်းလန်းကိုကြိုက်ကြရဲ့ဒီမြမအလှလေးရောနော်လိုက်ရန်ရှယ်လေးနဲ့အားပေးကြပါအောင်ရှင်လိုက်ရန်ရှယ်လေးနဲ့အားပေးကြပါအောင်ရှင်ဟဲ့နာမည်ဖတ်ခိုင်းတော့တယောက်မှမပေါ်လာတော့ခိုးကလည်းမပြောဘူးဒီကလည်းမပြောခိုးပြောလိုက်ပြောပြပေးရောလာဒီနောက်ခိုးပြောလိုက်ပြောလည်းမပြောပြအောင်ပြောပြပေးဦးမင်းသားကြီးကဖတ်ခိုင်းတာကိုမဖတ်ပြအောင်ပြောပြမြင်ရလားမြင်ရလားတဲ့မတ်တဲ့တီတီကချက်တဲ့ဟုတ်ဖြူဟန်နီမွန်ဖြူဟန်နီမွန်ဟုတ်ကဲ့ပါရှင်လိုင်းရန်ရှယ်လေးတွေကူညီပေးကြပါအောင်နော်ချစ်လိုက်တာတဲ့ကဲလိုက်ရန်ရှယ်လေးတွေလှုပ်ပြီးသွားလို့ရှင်ရင်မမထက်ကပြောပြမင်းเนาะဒီထဲမှာလေဒီရဲ့ဒီထဲမှာပါတဲ့ဥစ္စာလေးတွေอ่ะစပင်းတွေကိုจွတ်ပြီးရင်လည်းပြန်ပေါက်စေတဲ့ဥစ္စာလေးတွေเนาะဥယျာပြားတွေကိုလည်းအေးတယ်တခြားဘေးဥပပါတဲ့ကက်မီကယ်တွေဘာတစ်ခုမှမပါဘူးเนาะအကူရကူစက်နေတဲ့တောင်းအားပေးနေရနော်တဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်လိုက်ကမတက်ဘူးဘာဖြစ်လို့လဲလူကမတက်ဘူးခုမျိုးလိုက်ကြမလို့ဒီအင်ဂျီအရောင်ချုပ်ပြီလို့ဟုတ်တယ်ဒီမှာမဲမဲမေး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 ကြီးဟုတ်တယ်တကယ်ပြောနေရနော်ဟဲ့အော်ရှယ်ထားပြီတဲ့ဟုတ်ကဲ့ပါရှင်ဟိမန်လေးရေဟိမန်နဲ့ဟုတ်တယ်ဒီဥယျာဉ်ပြားမှလေဟိမန်လေး
ဥပိ္ပယာမလေဒီလိုစပင်းနေကပြီးတော့မှစပင်းနေပါနေတဲ့သူတွေအတွက်ဆိုလို့ရှိရင်ဒီမြမအလအယံအယံကိုကောင်းတယ်နော်ဒီထဲမှာဆေးဘက်ဝင်တဲ့ပစ္စည်းတွေကိုဘာတွေထည့်ထားလဲဆိုတော့ဆိုတာပြောပြမယ်နော်တယောကမွန်းသီးစက်ပြာစီလက်ဖက်ကွန်းရွက်ပရောက်ရွက်တမာရွက်ဒန်းတလွန်ရွက်စပယ်ရွက်ထော်လပတ်ရွက်ပြင်းတော်သိန်းကစွန်ယိုးနီတောလျှောက်သီးရှားဆောင်လပတ်ရဲယိုသီးမဲ့ကြက်တော်နီပြားရီတန်လွင်စီတလောက်စုံနဲ့အကျွတ်ပေါင်းမြောက်များစွာနဲ့လှုပ်ထားပေးရနော်နန်းတန်နာအောင်ဟုတ်ကဲ့ပါရှင့်ရှယ်ထားပေးရကျေးဇူးတက်ပါတယ်ရှင်ကဲအဲ့ဒါဆိုလိုက်ရန်ရှယ်လေးတွေကိုမမထက်ကဒီဟာလေးကိုဒီအားလေးကိုလက်ဆောင်အရင်ပေးမယ်နော်နှစ်ယောက်အရင်ဆုံးရွေးလိုက်မယ်နော်ရှယ်ထားပြီးသားသူမှရမယ်နော်မထက်ကအရင်ဆုံးလက်ဆောင်ပေးလိုက်မှာမြတ်လို့သူဟုတ်ခဲ့ပါရှင့်ကဲနော်ရှယ်ထားပြီးသားသူမှရမှာနော်ဒါလေးကိုနှစ်ဘူးလက်ဆောင်အရင်ပေးမယ်လက်ရီဝင်းနဲ့ဟုတ်ခဲ့ပါရှင့်သူတို့တွေကရှယ်ပြီးကြပြီးဒီမှာလေးအဲ့ဓာရီပါလေထောင်စားချင်သွားတယ်တို့စားချင်သွားတယ်ထောင်စားကြဟုတ်တယ်တို့စားပလိုက်ချင်တယ်နော်ဒီထဲကနေဒီဒီထဲကအနံ့လေးကလည်းအရှမ်းမွေးရဒီကအနံ့လေးကလည်းအရှမ်းမွေးရဟုတ်နေကောင်းသွားပါပြီရှင်နေကောင်းသွားပါပြီရှင်တပူးကိုသတန်းနဲ့မှ900ဟာ12000မဟုတ်လား12000 light ထဲမှာမူလို့15500ပေးလိုက်တာတဲ့အရန်တန်တဲ့ violation ဘာပြောရလဲဩသမီးရေဒါလေးက15500ပါဒီတပူးကို15500ပါနော်ဒီဥစ္စာလေးတွေကแค่ဒီမှာ hair coat လေးလဲပါတယ် hair coat လေးက900ဒီနှစ်ခုလေးယူမယ်ဆိုလို့ရှင့်19500 2000မှမပြည့်ဘူးเนาะ hair coat ပဲကြိုက်တယ်ဆိုတော့ hair coat ကိုပဲ900နဲ့ယူပါရှင်ဒီကောင်းချော့ရည်ပဲကြိုက်တယ်ဆိုဒီကောင်းချော့ရည်ကို15500ပဲယူပါเนาะ15500ပါရှင်အားပြည့်ဆိုအခုပဲအခုပဲလိုက်ကဲအဲ့ဒါဆိုလို့ရှိရင်အားပေးတယ်အခုကြည်လိုက်ထဲမှာအခုကြည်နေ 1k ဆို 1k ကိုတရားတဘူးစီယူလိုက်အဲ့ဒါဆိုလို့ရှိရင်မထက်အရန်ပျော့သွား 1k လို့တရားတဘူးစီယူနော်ဒီမှာဟုတ်ငွေလွဲရလေဒီကိုပဲလွဲရမယ်နော်ဒါ KP ရဲ့ငွေလွဲဖုန်းနံပါတ်လေးပါဟိုဝယ်တဲ့သူတွေနောက်ကိုငွေကြိုလဲပါတို့တောင်းတာတို့လောက်မှာဆိုလို့နော်KP နဲ့လွဲချင်တယ်ဆိုဒီဖုန်းနံပါတ် KP လေးကိုပဲလွဲလို့ရပါတယ်เนาะ20 3 3 20ပဲเนาะအဲ့ဒါဆိုလို့ရှိရင်အော်နန်းဆိုင်တော့မမဈေးပေါက်ပြီလားနန်းဆိုင်ကဟုတ်ကဲ့ပါနန်းဆိုင်လေးနန်းဆိုင်ဆောရအိုင်လေးเนาะမမထက်ကလေဒီနေ့လေမျက်စိလုံးဝမမြင်ဟာအဲကြည့်ပါဦးချင်းညမလေးရေဝေဒီလေးဝေဒီနဲ့လေးအရန်တွေ့ကြတယ်ဝေဒီလေးကအမေရိကသွားနေအကြာကြီးပဲဆိုတော့အခုပြန်လာပြီဆိုတော့တဘူးယူရဲ့ဟိမလေးရလေကိုချစ်ဆုံးနေအမေကြတာဝေဒီလေးတို့ဟိမလေးတို့ဆောရေကမွန်လိုက်ရဆယ်ဆက်ယူရမှာဆယ်ဆက်အော်ပို့ပေးတာပေါ့ဒေါ်လက်ရီပို့ပေးပါရရှင်အာမမသိန်းနဲ့နဲ့သေးယူရရေးချစ်စရာကောင်းလိုက်တာဒီမှာကြည့်နော်ဒီဖုန်းနံပါတ်လေးကိုဝယ်ငွေလွဲကြပါတခြားငွေလွဲခိုင်းတဲ့သူတွေဆယ်ဘူးပဲယူယူဆိုင်မော်ပြန်တင်ဖို့ရအတွက်လက်ကားနဲ့ပဲယူယူဘူးတွေအများကြီးယူထားတဲ့သူဆိုလို့ရှိရင်ငွေလွဲခိုင်းလို့ရှိရင်မလွဲနဲ့ဒီဖုန်းနံပါတ် KP ကိုပဲလွဲရမှာပါနော်နှစ်3ညာ3 3လုံးနှစ်3ညာကိုပဲလွဲရမှာပါတခြား KP တွေမလွဲရဘူးနော်ဒီရဲ့ဖုန်းနံပါတ်လေးရကြတော့နာမည်လေးဒါမှအုံမအဲပါလေမအုံမစောဝင်းမှာဒေါ်အုံမစောဝင်းမှာเนาะဒေါ်အုံမစောဝင်း233လုံးနဲ့3ညပါရှင်ပါလေဟိမလေးကပါလေ
ဟုတ်ခင်မလေးရေအဲ့ဒါဆိုဒါလေးထည့်ပေးမယ်နော်ဟုတ်ရွှေထိုက်ဆန်ကနဘူးရဲ့ဟုတ်ကဲ့ပါရှင်ကဲလိုင်းရန်ရှယ်လီတွေကျေးဇူးပြုပြီးတော့ချီးမြှင့်ပေးကြပါအောင်ရှင်ဟုတ်တစ်ဆက်ကို19,500ပဲနော်ဒီဟာလေးက19,500ဒါလေးက900ဘယ်သူကလဲနင်းနုလိုင်းကတဆက်လားနဆက်လားတဆက်ယူမယ်တဲ့နင်းနုလိုင်းကဟုတ်ကဲ့ပါရှင်ဒါလေးက1,500ပါရှင်ဒါလေးကကြာတော့900ပါရှင်ဟုတ်တယ်ဒါလေး3ခုတဲ့သူတိုင်းအရန်ကြိုက်လို့ပြန်มาရတဲ့သူတွေပဲဒီမြမအလကောင်းလျှော်ရအောင်เนาะတော်တော်လေးကိုကောင်းတာဥည်ပြားมาအရန်ကပ်ပြီးသပင်းနေပါသပင်းနေကျွတ်လို့စိတ်ညစ်ပါတယ်ဆိုတဲ့သူတွေကလေဒါတုံးပြီးွားရင်တပူးနှစ်ပူးလောက်တုံးပြီးသွားတာနဲ့သပင်းကျွတ်တာတွေအရန်တက်တာတယ်သပင်းနုနုလေးလည်းဒီထိတ်ကြလေးတွေပြန်ပေါက်လာတယ်ဆိုအားလုံးကသူ့ရဲ့ပြန်လာတဲ့စာတွေကအရန်ကိုကောင်းတယ်เนาะ3မျိုးပေါင်းကိုဘလောက်လဲတဲ့1မျိုးပဲရှိရလေညီမ900ရယ်ညီမ900လေဒါလေးကအော်ဟုတ်ကဲ့ပါဗိုင်းလက်ဆိုင်ကြီးချစ်သမီးလေးကျေးဇူးများတင်တယ်နော်ဒါလေးက900ဒါလေးက1,500ပါရှင်ဒီ1မျိုးပေါင်းကို1,900ပဲဖြစ်ပါတယ်နော်မမထက်ကိုချစ်တယ်ဆိုလို့ရှိရင်အခုလိုက်ထဲမှာကြီးနေတဲ့သူတွေအကုန်လုံးဝယ်စေဟုတ်ခင်မလေးရေချစ်တော်လေးပြောပါရှင်ဟုတ်ချောချောရေကျေးဇူးများတင်ပါတယ်ချောချောဟုတ်ကဲ့ပါနီလာအောင်ရေကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါဆဆန်းငယ်ရေယူပါရှင်မမထက်ဆိုလေးစပင်ကိုအရန်ဂယူဆိုင်တာခဏခဏကောင်းလိုက်ဖြောင်းလိုက်အတူညက်လိုက်ပါလို့လားလှုပ်ချင်တယ်လို့လှုပ်ဒါပေမဲ့လို့ကိုလှုပ်ချင်တယ်လို့လှုပ်တယ်သပင်းတွေလည်းကျွတ်တက်ခါလည်းရှိရယ်သပင်းတွေပြက်စီးတာလည်းရှိရယ်ဒါပေမဲ့ဒီလိုမျိုးလေးတွေဒီလိုမျိုးမြမအလားလိုမျိုးဟိုအဲဒါဆေးဖြစ်စေမဲ့အရွက်တွေပေါ့နော်အရွက်ပေါင်းများများဆိုတော့တယောကမွန်းဒီစက်ပြာကြီးလက်ဖက်ကွန်းရွက်ပရောက်ရွက်တမာရွက်တန်းတလွန်ရွက်စပယ်ရွက်ထောလပတ်ရွက်ပြင်းတော်တိန်ကစွန်းယိုးနီတောလျှောက်တီရှားဆောင်လက်ပတ်ရဲရိုဒီမဲ့ကြက်သွန်နီပြားရည်တန်းလွင်စီဒီလိုမျိုးကမ်မီကယ်မပါဘဲနဲ့လှုပ်ထားတဲ့ခေါင်းလျှော်တွေနဲ့လည်းပဲမတ်တက်ကသုံးပြီးလို့ရှိရင်ဒီလိုစီလေးတော့အမြဲတမ်းလိမ့်ရတယ်။ပြာမျိုးလေးတွေလိမ့်ပြီးမှသပင်ကလေဒီလိုမျိုးလေးချစ်ချလိုက်တဲ့ခါကျရင်မညှိတော့ဘူးပေါ့နော်အဲ့မျိုး။အာဤခိုင်ရေးကျေးဇူးတင်ပါတယ်ရှင်ဤခိုင်ရေးတိလာ။အော်ခမဝင်းရေးကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါအောင်မင်းခက်ရေးအခုဒီလိုက်ထဲမှာဝယ်တဲ့သူတွေအကုန်လုံးအောက်မှာချထားတယ်ဝယ်ယူရန်ဆိုရဲလင့်လီတယ်ဝင်ပေးကြပါအောင်ရှင်ဟုတ်ငမိုးရေးဒီပါရှင်အခုလေဒီမှာဒီဖုန်းနံပါတ်လေးကိုပဲကေပေးလွှဲပေးကြတော့မမခက်ကြိုက်ထားမယ်ဟုတ်အီအီရေးဖုန်းနံပါတ်လေးရေးထားတာပြန်ဖြတ်လိုက်ပါနော်ဟိုပါလေရေးထားတဲ့ဥစ္စာလေးသူများနောက်ဆက်မှာဆိုလို့အီအီတို့လေးနော်အဲ့ဒါလေး Messenger ကိုပဲဆက်သွယ်ပေးအောက်မှာဝယ်ယူရန်ဆိုတဲ့ link လေးချထားသူ့ကိုပဲဆက်သွယ်ပေးလိုက်နော်နော်နော်ခေါင်းချော်ရေတပူပဲဆို1,500တဲ့ပါ1,000ပဲဟုတ်လားဘာလို့လဲအော်ဝယ်ထားလိုက်အခုထပ်ဝယ်လိုက်လေမမတက်ကိုချစ်ရင်အခုထပ်ဝယ်ထားလိုက်မမဆက်နဲ့စကားကြီးပြောချက်မလေးနော်1,500ပါရှင်အပြေးချက်ပါအောင်ရှင်အခုကြည့်နေတဲ့ 1.2k ဆို 1.2k အကုန်လုံးတယောက်တဘူးယူနော်အဲဆိုလို့ရှိရင်ရှင်အော်မမီဝတ်တာမမီဝတ်တာကိုမြင်ဟင်းနေပဲတစ်ခါရဲ့မျက်စိတွေမှာမြင်လိုက်တဲ့စားလို့ကောင်းတဲ့ဟင်းနေပဲမြင်လိုက်တဲ့မမီဝတ်တာဆိုမမီဝတ်တာကအားပေးရထက်ကိုဟုတ်ခေါင်းလေးစီလည်းထုတ်ပါတယ်ရှင်ခေါင်းလေးစီက900ပါရှင်ကဲအဲ့ဒါဆိုလို့ရှင် like and share လုပ်ထားတဲ့သူတွေမမထက်ကလက်ဆောင်ပြန်ပေးလိုက်မယ်နော်ကဲမဲဖောက်ပေးမယ်ဒါလေးတစ်ယောက်ဖောက်ပေးမယ်ဒါလေးတစ်ယောက်ဖောက်ပေးလိုက်မယ်နော်အိုးချစ်စရာကောင်းလိုက်တာကဲဖြူဟန်နီမွန်ကသုံးခုယူမယ်တဲ့ကဲချစ်သမီးလေးကမမထက်ကိုကြည့်ပြီးအားပေးရှာနော်အော်ဟုတ်ကဲ့ပါ
ဟုတ်ကဲ့ပါရှင်ကျေးဇူးများတင်ပါတယ်မမထက်ကလေအလုံးလုံးတဲ့နေရာမှာလေဒီလားဘလို့ဝဲဖြစ်စိတ်တွေကလေအရန်ထဲ့ထားပြီးတော့စိတ်တွေမောဘာလေးပဲရောင်းရောင်းသူများအတွက်ကိုရောင်းကောင်းစေချင်တာပေါ့နော်ဟိုဘာလေးပဲရရဒီဝယ်တဲ့သူတွေအတွက်တည်းကောင်းသောပစ္စည်းကိုပဲရစေချင်တာပေါ့နော်ငွေတစ်သောင်းဆိုရင်လေဒါတန်ဖိုးရှိတဲ့ငွေပဲနော်ယတနာတွေရောင်းတဲ့ခါကျရင်လေ100သိန်းနဲ့ပဲဝယ်ဝယ်သိန်း100နဲ့ပဲဝယ်ဝယ်သိန်း1000နဲ့ပဲဝယ်ဝယ်ကောင်းသောပစ္စည်းကိုပဲဝယ်တဲ့သူရှိုပေးအပ်ချင်တာပါနော်တကယ်ရင်နေရစေတနာအခုလဲကြည်နေတဲ့သူတွေအကုန်လုံးတယောက်တပူးစီဝယ်ယူပြီးတော့အားပေးကြည့်လိုက်ပါဒီလိုတန်မာရောသပင်ကြီးတွေပေါက်လာပါလိမ့်မယ်ဖြစ်သွားလိမ့်မယ်နော်အဓိကသပင်မကျွတ်ဖို့ပဲပေါ့နော်သပင်မကျွတ်အောင်ဘယ်လိုလုပ်ရမလဲဆိုဒီလိုခေါင်းလျှော်ရည်လေးနဲ့ဒီထဲမှာပါတဲ့ပါဝင်တဲ့ပစ္စည်းတွေကတကယ်ကိုတန်မာရွက်တို့တန်းတလွန်ရွက်သပယ်ရွက်တို့ပြင်းတော်သိန်းကစွန်းရိုးနီတို့ရှားဆောင်လက်ပတ်တို့တန်လွန်စီတို့ပြားရည်တို့ကြက်တုံနီရည်အဲ့ဒါတွေနဲ့ပြုတ်လောက်ထားတဲ့အတွက်သပင်ကတန်ဖို့ပဲရှိတော့ရနော်သပင်ပြတ်ဖို့ပါဖို့တော့လုံးဝမရှိပါဘူးနော်တကယ်ပါဟုတ်တယ်မမတက်ရောင်းလို့ဒီလိုက်လေတဲ့မှာအားပေးကြတဲ့သူတွေဟိုအဲ့ဒါကြောင့်မလို့တထောင်နဲ့900နဲ့ပဲပေးထားတာပါနော်ဟုတ်ကဲ့ပါဦးသိမ်းမြင့်ကြီးကျေးဇူးများတင်ပါတယ်ရှင်ဒီဟာလေးကတထောင်နဲ့900ဒါလေးကတော့6000ပါရှင်ဒီနှစ်ခုလေးတွဲယူမယ်ဆိုလို့ရှိရင်1000နဲ့6000နဲ့900ပါရှင်ဟိမလီရေကြည့်နေလားဟိမလီကိုလည်းလွမ်းလိုက်ပြန်လာခဲ့တော့မယ်နော်ကဲအဲ့အားပေးကြတဲ့သူတွေကျေးဇူးများတင်ပါတယ်လိုက်ရန်ရှယ်လုပ်ထားတဲ့သူတွေကိုဒါလေးလည်းအခုချက်ချင်းလက်ဆောင်ပေးမယ်ဒါလေးတစ်ခုကိုလည်းလက်ဆောင်ပေးမယ်ကွာကဲအဲ့ဒါဆိုလို့ရှိရင်မမတက်အခုဖွက်မဲ့ဥစ္စာလေးကိုကဲဒါလေးဖွက်မှာလဲဆိုတော့စဉ်းစားထားနော်ရှင်အော်ဟုတ်တယ်ဟုတ်တယ်တထောင်နဲ့ဟုတ်တယ်ဟုတ်တယ်တထောင်နဲ့2000เนาะပုံမှန်ဈေးက3000ရှိရယ်အခုလိုက်ထဲမှာဆိုတော့တထောင်နဲ့900နဲ့ပဲပေးထားတာဖြစ်ပါတယ်เนาะတထောင်နဲ့900ဟုတ်ကိုဆက်လက်လို့ခြင်းလဲယူလို့ရပါတယ်ရှင်အများကြီးရောင်းကောင်းပါစေတဲ့ဆောရအိုင်လေးဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်နန်းဆိုင်ကြီးအများကြီးရောင်းရကြပါတယ်ရှင်အများကြီးညောင်းရောင်းရအများကြီးညောင်းရရဆိုတာထက်ကိုလေအခုကြည့်နေရ 1.2k ဆိုတော့ 1.2k တရားတပူးယူရင်ကိုကြိတ်နှက်ပြီကွာကဲအများကြီးမတောင်းဆိုထိပ်ပြောင်နေအခုချက်ချင်းဝဲတာတုံးလိုက်တော့ဒီရဲ့ဥစ္စာအိမ်ရောက်သွားတာနဲ့နှစ်ဘူးလောက်ကိုတစ်ခါတည်းယူထားပြီးတော့မှရေချိုးတိုင်းခေါင်းလျှော်တိုင်းကိုဂယူးဆိုင်ပြီးတော့မှလျှော်ပြီးတော့မှဒီရဲ့စီလေးကိုပုံမှန်လေးနဲ့ဒီသပင်လေးတွေကိုတော့အဖျားလေးတွေလိမ့်ပေးဒီထိတ်ကလေးတွေကိုလည်းလိမ့်ပေးအဲ့ဒါဆိုလို့ရှိရင်သပင်ကဒီလိုမျိုးပြန်ကောင်းသွားပါလိမ့်မယ်ရှင်မြန်မာတနိုင်ငံလုံးကိုပို့ပေးပါတယ်ရှင်နော်ကာကိတ်ကနေဟုတ်မြဝရီလည်းပို့ပေးပါရရှင်အကုန်လုံးပို့ပေးပါရရှင်ဒီနှက်ကလေးချစ်စရာလေးဟုတ်ကဲ့ပါရှင်တွဲယူလို့ရပါတယ်နော်ဒီမှာဟုတ်တယ်သုံးဖို့တဲ့သူတိုင်းသိရဲ့ဒီရဲ့မင်းသမီးတွေတဲမှာလည်းတချို့သုံးနေတဲ့သူတွေရှိရဲ့ပြန်ပြောတယ်ဒီရဲ့မြမလာကောင်းလျှော်ရည်လေးကိုအရန်ကြိုက်တယ်ဟို तू ကလေအမြုပ်တွေအများကြီးမထွက်ဘူးအမြုပ်တွေအများကြီးထွက်တဲ့ chemical ကိုလုံးဝမထည့်ထားပါဘူးเนาะအဲ့ဒီလိုမျိုးအမြုပ်အရန်ပါတဲ့ဥစ္စာဆိုရင် main ကလေးတွေအတွက်လည်းမကောင်းယောက်ျားလေးတွေအတွက်လည်းမကောင်းဆရာကိုယ်ဝန်တွေကိုယ်တိုင်တွေကဒါပြောပြထားတာပေါ့เนาะဒီလိုမျိုး main ကလေးတွေအတွက်ဆိုရင်နားကင်ဆာတို့ဘာလို့ဖြစ်နိုင်လဲအဲ့လိုမျိုး chemical အရန်ပါတဲ့ဥစ္စာတွေကိုသုံးလို့ရှင်ယောက်ျားလေးတွေကြာတော့ဟိုဟာဖြစ်တယ်တဲ့ကိုမျိုးလိုက်ပါခဏယောက်ျားလေးတဲ့ကိုမျိုးလိုက်ဖြစ်မှာမပါဘူးသုံးယောက်နော်ကိုမျိုးလိုက်ကကဲအဲ့ဒါမျိုးနော်အမြုပ်တွေလုံးဝ SLS ဆိုတဲ့တရှိခံတဲ့ပစ္စည်းကိုလုံးဝမပါဘူးအဲ့လိုမျိုးအမြုပ်တွေအများကြီးထွက်တဲ့ဥစ္စာတွေလည်းမပါဘူးနော်အော်ပြပေးမယ်သမီးလေးကအဲ့ဒါဆိုလို့ရှင်ရင်ဟိုဝဲယူရန်ဆိုတော့အထဲကိုလင့်နေဝင်ခဲ့ပြီနော်ဒီ messenger မှာဒီကသမီးလေးတွေနဲ့သမီးကစကားပြောလို့ရတယ်ညှိလို့ရ10ဘူးအနည်းဆုံးစယူရမယ်ဟုတ်လားသမီး10
อ๋อเซบูว่าอเนจงซ่าอยู่อ่ะเมแต่ตะบี้ลิโลจินเนี่ยสุรุษิยิน23ตรงๆลงเนตองยาก็เลยสับบีมีรู้ยาเนาะญาจาโลษิยิเนาะโหห่าผิดเตะเลยหอดเตะอนันสายลูกจ้าลิเนี่ยโหห่าผิดเตะเม้งกะลิเนี่ยจ้ะတော့ရှင်သားกินซ่าผิดเตะဘာဖို့ဟိုဟာဖြစ်တယ်ဆိုတာမျိုးမအောင်ဘူးလို့ပြောတာကိုမျိုးအောင်မဖြစ်တော့ဘူးနော်အဲ့ကိုမျိုးလာအဲ့မတုံးပြအဲ့တော့အောင်အော်မြေဘလိုဝယ်ရမလဲဆိုအောင်ရဝယ်ယူရဆိုတဲ့လင့်လေးကိုနှိမ့်ရင်နှိမ့်မနှိမ့်ဘူးဆိုလို့ရှိရင်ဒီဟာလေးကိုဝယ်ဆက်ပြီးတော့မှမလူရပါတယ်ရှင်มาดาลีโอเสร็จพี่รอมาลุยาบาได้ရှင်ဒီမှာ KP လေးတွေဝယ်ယူအားပေးထားကြတဲ့သူတွေ KP လေးလွှဲမဲ့ဆိုရင်လည်းနှစ်တုံညာ33လုံးနှစ်တုံညာကိုပဲလွှဲပေးရမယ်တခြားနံပါတ်တွေလုံးဝလုံးဝလုံးဝမလွှဲခိုင်းမှဘူးရှင်လွှဲလို့ရှိရင်တော့เนาะဒီမှာထက်ထက်တော့နဲ့လာလာမှမဆိုင်ကိုပေါ့လို့ပြောလိုက်မယ်ထက်ထက်တော့နဲ့လာလာမှမဆိုင်เนาะဒီနံပါတ်တစ်ခုတည်းကိုပဲပတ်စံလွှဲပေးပါတောင်းဆိုပါတယ်ရှင်ဟုတ်ငင်းရေယူလို့ရပါတယ်ရှင်မြမလာကောင်းလျှော်ကြီးကတကယ်ကိုသပင်ကျွတ်တာတွေအတွက်လည်းတက်တာတယ်တတွဲဆို19,500ပါပဲရှင်ဒီလိုလေးတော့ဒီလိုလေးဆို19,500ပါတကယ်ကိုကောင်းတာမကောင်းလို့ရှင်လေမြမကတက်ကိုယ်တိုင်လေး live လည်းမလုပ်ဘူးတကယ်ပြောတာဟုတ်နှဆောင်ယူလို့ရပါတယ်ရှင်ဒီမှာဒီတို့လေးပေါ့เนาะ19,500 19,500ယူလို့ရပါတယ်မမထက်ကတော့ကြိုက်တယ်เนาะဒီထဲမှာပါဝင်ပစ္စည်းလေးတွေကိုမမထက်ကပြန်ပြီးတော့มาပြုတ်ပြပေးမယ်เนาะတယောကမွန်းသီးဆက်ပြာစီလက်ဖက်ကွန်းရွက်ပထောက်ရွက်တမရွက်ဒန်းတလွန်ရွက်ဇပဲ့ရွက်ထောလပတ်ရွက်ပြင်းတော်သိန်ကစွန်းယိုးနီတောလျှောက်တီရှားဆောင်လက်ပတ်ရဲရို့ဒီမဲ့ချက်တော်နီပြားရီတန်းလွင်စီတို့ပါပါတယ်ရှင်ဟုတ်အော်ဟုတ်ကဲအထူးစီစဉ်နေနဲ့ဒီလိုက်ထဲမှာဝယ်ယူကြတဲ့သူတွေအကုန်လုံးကိုအိမ်အယောင်ငွေချေစနစ်နဲ့လုတ်ပေးပါမယ်တဲ့ရှင်เนาะတော်တော်များများပေါ့တချို့မျိုးတွေတော်တော်များများလေးပေါ့เนาะအဲ့လိုမျိုးလေးလုတ်ပေးမယ်တဲ့ကဲအားပေးလို့ရပါတယ်เนาะအားပေးလို့ရပါတယ်ရှင်ဟုတ်တယ်အရန်ကောင်းတာတကယ်ရုပ်ကောင်းတာเนาะဟုတ်ဟုတ်ကျေးဇူးများတင်ပါတယ်ရှင်ဟိုဟာเนาะယောက်ျားလေးတွေဆိုကိုမျိုးမအောင်တော့ဦးလေလူချင်းယူလို့ရပါတယ်ရှင်ဟိုဟာလေးအမျိုးမျိုးဆိုင်တိုင်းမှာလေး or ဟိုဟာ orange နဲ့ city map တို့မှာလည်းဝယ်ယူလို့ရရနော် Thai Singapore Malaysia မှာလည်းဝယ်ယူလို့ရပါတယ် Thai Singapore Malaysia မှာလည်းဝယ်ယူလို့ရပါတယ်ရှင် no no noแกเอราဆိုလို့ရှင်ไลน์แชร์လုတ်ထားတဲ့သူတွေရောအနံ့လျော်ဘူးလို့ဩအနံ့လျော်စပေမန်နလေးဝီကျဲဆိုအဲ့ဒါမျိုးလေးပဲမမထက်စပေမန်ပုံလေးနဲ့တင်ထားသိလားဒီဟာလေးဆိုစပေမန်နံ့လေးဝီနေတာပဲရှင်အရှံဘူးဒါပေါ်ရတာပေါ်အခုချက်ချင်းလာယူလိုက်လေရတွေ့လိုက်မယ်တော့တင်အေးနဲ့နော်ဝီနေတာပဲဒါလေးအရန်ထိုက်တာပဲตอตอมวยห่าတော့ใส่ไล่ตาဟုတ်ဒီရဲ့ဥစ္စာလေးอ่ะအနံ့ဘလို့လဲဆိုတော့ तू อ่ะလीအဲ့လိုမျိုးခုနတုန်းကထောလဘတ်ရွက်တို့ပြင်းတော်သိန်တို့ကစွန်းယိုးညီတော်လျှောက်ပြီးဒါလေးอ่ะရော့ရှုကြည့်တိတ်လာမွေးနေပဲရော့ရှုကြည့်အော်ဟုတ်တယ်ဟုတ်တယ်ဤတုံပြောရင်တော့တကယ်လက်ခံလိုက်ပြီဤတုံကတော်ယုံတန်ယုံပစ္စည်းကိုလည်းသိပ်ပြီးအဲ့လိုမကြိုက်တတ်ဘူးအခုဒီဟာဆိုညနေတော့လာလိမ့်တော့တော့မှပြောနေအရန်ကောင်းနေတဲ့ဒီကောင်းလျှော်ရည်လေးရတဲ့အမောလဲပြည့်ရဲ့အနံ့လေးရအရန်ကိုဆူဆူဟိုင်းတာပဲတဲ့အဲ့လိုပြောနော်ဆူဟိုင်းမီချော်စင်းနဲ့ပေါင်စင်းနဲ့မဟုတ်ဘူး तू ကလေပေါင်စင်းကိုထဲ့စရာကိုမလိုဘူးဒီလိုမျိုးပေါ့နော်အရန်ကောင်းအောင်လှုပ်ထားပေးပါတယ်
ယ်ဒီရက်ထဲမှာကခုနကပြောသလိုမျိုးပဲရှားဆောင်တစ်ဖက်တို့ဟိုထောလက်ဖက်ရွက်တို့ထောလက်ဖက်ရွက်တောင်မှလေးတစ်မျိုးလဲထည့်ရင်တော့မစပင်တန်တယ်သိရမလားအခုဟာထောလက်ဖက်ရွက်တန်းတလုံးရွက်စပယ်ရွက်ပြင်းတော်သိန်းကစုံယိုးညီတော်လျှောက်သည်ရှားဆောင်လက်ဖက်ရွယ်ယိုသည်မဲ့ချက်တော်ညီပြားရည်တန်လွင်ဇီအဲ့ဒါကြီးထည့်ထားပေးတာမမောပူနန်းဆိုင်မမောပူကိုတင်မောင်အခုအသေးလိမ့်မော်ကြီးလာမပေးနဲ့သွားခေါင်းချော်ရေဝဲကိုတင်မောင်ခေါင်းချော်ရေတဘူးဝဲတဘူးဝဲကိုတင်မောင်နဲ့စကားဆက်ပြောမယ်တဘူးမဝဲဟုတ်ကဲ့ပါကျော်ဆိုရေကျေးဇူးများကြီးတင်ပါတယ်ရှင်ဒါလေးနော်အာရပေါ်တစ်သက်ကိုယ်တိုင်လာပို့ပေးရမလားလောက်ခိုင်းရောသာပို့ပေးလိုက်မယ်ဘနပူးရှူမှာလဲပြောဘူကုတ်ကိုပို့ပေးမယ်ဘာတူလဲမတီတာဩတီတာတီတာတန်ရဲ့မူကုတ်ကိုပို့ပေးမယ်အရန်ကောင်းတယ်ငါတငယ်ချင်းစပင်ကငါလုံမျိုးဖြစ်လာမှာတငယ်ချင်းသုံးကြည့်ငါဩဟုတ်ကဲ့ယူလို့ရပါတယ်ဒီရဲ့လေဒီအနံ့လေးကိုအရန်ကြိုက်တာပဲစပင်နေစီးကတ်သွားခြင်းမရှိဘူးเนาะသူ့အနံ့လေးကလေတကယ်ကြွေွားမှာเนาะတကယ်တကယ်ကြွေွားမှာထက်အရန်ကြိုက်ကြိုက်လိုက်တာအရန်မှာကိုပြလိုက်ထက်တာတကားကြိုက်တာအဲ့စပယ်ဗန်းနဲ့လေမွေးလုံးလို့လေတကယ်မွေးရအင်းကောင်းလိုက်တာဟဲ့တကယ်ကိုကြည့်အောင်ချောမွတ်သွားလို့လေထိုးလိုက်တာရှော့ရှော့ဆိုစပယ်ဗန်းနဲ့မွေးဟုတ်တယ်တကယ်ကိုကောင်းတာနော်ဒါပိုင်ရှင်ကလေတကယ်ကိုစေတနာတွေကိုဒလဟောနဲ့ကိုလောက်ထားပေးရခေါင်းချော်ရွယ်ဆို1500ပါရှင်1500ပါရှင်ချစ်တီလေးရတယ်ရှင်ဟုတ်ရတယ်ယူလို့ရတယ်เนาะအမော်လို့ချစ်တူကောက်စနေတာဟုတ်အဲကောက်ချလိုက်အမထက်လည်းကောက်ချလိုက်တာရေချိုးခေါင်းချော်ပြီးဆိုအလိမ့်နဲ့ဒီလိုလိမ့်လိုက်အော်ခေါင်းချော်ရေကိုဘယ်လိုသုံးရလဲဟုတ်လားကောင်းနေရေထိုးပြီးတော့မှခေါင်းကိုဒီလိုထိုးလိုက်ပါပြီးအဲ့လက်ထဲမှာအထည်ဒီလိုလုပ်ပြီးဒီလိုလောက်လိုက်ပြီးရေဆေးချလိုက်ပြီးရင်ရေဆေးချပြီးသပင်းကိုတုပ်လိုက်သပင်းလေးတုပ်ပြီးတော့ဒရိုင်ယာလေးကိုတစ်ချက်ပုတ်လိုက်နည်းနည်းဖန့်ဖန့်လေးဖြစ်လာတဲ့ခါကျရင်ဒီဟာလေးကိုလိမ့်လိုက်အဲ့ဆိုသပင်းချွတ်တာရေတတမယ်နော်သပင်းလေးကောင်းသွားမယ်ရမ်းကြိုက်တယ်မွေးရတကယ်ကိုမွေးရเออฉิตงเหงจินลีฉิตงเหงจินลีเนาะฉิตงเหงจินลีโกโกอาเปียอ่ะเนี่ยโหที่มาไลท์ไตมาเวพี่โหมาบาเวยาวๆไลท์เวพี่อาเปชาตงเหงจินอ่ะแกเปียฮะไปแล้วโอ้จัสตินတောင်းပေးမယ်ကြိုက်လားကြိုက်ရင်ဒါလေးယူခါလီပဲရှိရပါဟုတ်ဟုတ်ခေါင်းချော်ရေယူလို့ရတယ်မြန်မာအလာနော်တိတိချာချာမှတ်ထားနော်မြန်မာအလာပါဝင်ပစ္စည်းတွေဟာတယောကမွန်းတီတယောကမွန်းတီစက်ပြာစီလက်ဖက်ကွန်းရွက်ဗရောက်ရွက်သမာရွက်သန်းတလုံးရွက်စပယ်ရွက်ထောလပတ်ရွက်ပြင်းတော်တိန်ကစုံယိုးညီတော်လျှောက်တီရှားဆောင်လက်ပတ်အဲရှားဆောင်လက်ပတ်ရွဲယိုဒီမဲ့စက်တော်ညီပြားရီတန်လွင်စီ18မျိုးတော့မှပါတယ်เนาะအရန်ကိုကောင်းတဲ့ခေါင်းလျှော့ရည်ရအာချစ်ကလေးခုနကခေါင်းလျှော့ရည်တပူနဲ့ဆို1တက်ဆက်ဖြစ်သွားပြီချစ်ကလေးเนาะချစ်ကလေးဟုတ်ကြည့်မယ်ဖြည့်တဲ့သူတွေဟုတ်လားတမီးရေတဲ့သူတွေတအားများနေလို့မလားဟုတ်တယ်မလားเนาะဟုတ်တယ်နော်ဟုတ်အော်ပြီးလို့ရှိရင်ဖုံးပြဆက်ပေးမယ်တဲ့စိတ်မပူနဲ့နော်တမိလေးတို့အော်ဟုတ်ကဲ့ပါရှင်ပပန်ရေကျေးဇူးများကြီးတင်ပါတယ်ရှင်ဘိတ်ကိုဟုတ်ရပါတယ်ရှင်ပို့ပေးမယ်နော်အိမ်ရောက်ငွေချေမိတ်ကိုလည်းပို့ပေးပါမယ်ရှင်ခေါင်းလျှော့ရည်နဲ့အစီတပူရှိတယ်ဒီမှာလေးခေါင်းလျှော့ရည်နဲ့အစီတပူရတယ်ကျူလိုက်ဒီမှာ
ဟုတ်ကဲ့ပါကိုစိုးမောင်သဖြင့်နေလေအရန်ကိုများလာစေအမဒီလိုမျိုးလေကဲအဲ့ဒါဆိုချစ်ရတဲ့သူတွေကိုအခုချက်ချင်းနှစ်ဒီလိုမျိုးလေးတပူးတပူးစီမမထက်ကအခုမေးခွန်းလေးမေးမယ်ဖြေနိုင်တဲ့သူ లై အန်ရှယ်လီလောက်ထားတဲ့သူကိုမမထက်ကတရားတပူးတရားတပူးတယောက်ကိုတပူးနှစ်ယောက်ရွေးမှာနော်ဒီဟာလေးကတယောက်ဒါလေးကတယောက်ကဲနှစ်ယောက်ရွေးမယ်ကဲစားစရာလေးတွေကနေပြီးတော့မှမှတ်ပေးပါစားစရာဆိုတာထမင်းမဟုတ်ဘူးเนาะဒီတိုင်းပဲအပြင်းပြင်းစားချတဲ့ဥစ္စာလိုမျိုးကဲဘလိုမျိုးမုံလည်းမဟုတ်စားစရာတော့စားစရာပဲကိတ်မုံတော့ဘာလို့မဟုတ်လေเนาะသူစားဦးလားတဆုံယူမယ်တဲ့ဟုတ်ကဲ့ပါသူစားဦးလေးတဆုံရပါရဲ့เนาะဒါလေးက6000ပါရှင်ဒါလေးက1500ဆိုတော့19500ပါရှင်19500ပါရှင်အောက်ပေါင်းရေးထုတ်လိုက်အောင်မ19500ပါရှင်ဟိုကလေးပါလဲမသိဘူးစူးပါလဲထဲမျက်စိလုံးဝမမြင်အောင်ခေါင်းလျှော်ရည်ပါလဲမသိကိုသုံးနေတာခေါင်းလျှော်ရည်ပါတဲ့ကိုသုံးနေတာပါလဲတခြားခေါင်းလျှော်ရည်သုံးတော့ဘူးတဲ့ကောင်းလုံးလို့ပေါ့အဲ့ဒါဆိုနာမည်ပါလဲမသိစူးစူးပါဟိုဘက်ဖုန်းနေမှာမပေါ်ဘူးတဲ့မတ်တက်ဖုန်းနဲ့ပဲပေါ်မတ်တက်ကမျက်စိကဝိုးရွားဖြစ်ဝုံညင်းပေါင်းနဲ့ချစ်တငယ်ချင်းလေးမဟုတ်သေးဘူးငါတို့ကြောင်တက်လို့ရှင့်လေးကြောင်အဝမှာရောင်းနေအဲ့ဒါမတ်မိလားဟွေးရှယ်ထားမှရမယ်တဲ့တငယ်ချင်းငါတို့ငငယ်တော့ကလေးကြောင်တက်ရင်လေးကြောင်အဝမှာရောင်းတာဝုံညင်းပေါင်းကကြောင်ထဲထဲမှာမဟုတ်ဘူးမဟုတ်ဘူးအဲ့လိုမျိုးတွေမဟုတ်ဘိုက်မတင်တဲ့ဥစ္စာဘိုက်တင်တဲ့ဘိုက်တင်တဲ့ဥစ္စာမဟုတ်ခိုင်တင်းမော်တစုံနဲ့ဟုတ်ခဲ့ပါရှင့်တစုံတစုံတစုံရပါမယ်ရှင်အာမဟုတ်ဘူးမဟုတ်သေးပါဘူးရှင်အဲ့ဟာမဟုတ်သေးပါဘူးရှင်ဟုတ်သေးပါဘူးရှင်ငွေလိုက်တာစပယ်မှန်နေပြန်ပန်းနေမဟုတ်ဘူးမဟုတ်ဘူးရှယ်ထားတဲ့သူပဲရမယ်နော်ရှယ်ထားတဲ့သူပဲရပါမယ်ရှင်ဒီအားရီရလေးတိလာဒါက1500ဒါလီက6000 1500ရဲ့6000ရဲ့ဟာเอ้ยဟုတ်တယ်နာမည်လေးဖျက်ပေးမယ်เนาะကဲပြောပေးမယ်တယောက်ကမှန်သွားပြီဒါပေမဲ့နာမည်မသိဘူးနေုံခဏလေးဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်တစုံယူမယ်တဲ့ချောချောဟုတ်ပါချောဘူးလားเนี่ยขนาดนี้ดับรู้ล่ะช่อหมูอังกฤษลูกยีทามา C H ชูชูชูมิมิเชนชูมิมิเชนเนี่ยဟုတ်ชูมิมิเชนยีย่าပါတယ်ရှင်ตะซုံอยู่มั้ยเด้เจซุแกมาเด้ชูมิมิเชนဟုတ်ชูมิมิเชนဟုတ်แกပါရှင်တယောက်ပဲမှန်သေးရဲ့เนาะတယောက်ပဲမှန်သေးပါတယ်ရှင်တယောက်ပဲမှန်သေးတယ်တယောက်ပဲမှန်မှာသေးတယ်ကွယ်တယောက်ပဲမှန်သေးရဲ့เนาะဟုတ်တယ်တယောက်ပဲမှန်သေးရဲ့မแชร์ထားကြဘူးတဲ့แชร์ထားမှရမယ်เนาะแชร์ထားမှရမယ်မဟုတ်သေးပါဘူးရှင်ကဲတယောက်သုံးသူကတော့ရသွားပြီရှင်မှာမှန်သွားပါပြီเนาะရှင်ရှင်အော်အဲ့ဒါဆိုနှစ်ယောက်မှန်သွားပြီ
ရင်ရင်အောင်နဲ့တိမ်ကီမိုးနဲ့မှန်သွားပါပြီရှင်။ရင်ရင်အောင်နဲ့တိမ်ကီမိုးနဲ့မှန်သွားပြီနော်။ကဲဒီမှာရေခဲချစ်ပါရှင်။ရေခဲချစ်ကျောင်းအဝမှာရောင်းတဲ့လေဆိုကိုတငယ်ချင်းကမမှန်ဖြစ်သွားရတော့ရင်းရင်အောင်နဲ့ရင်းရင်အောင်နဲ့တိမ်ကီမိုးနဲ့ရရပါပြီနော်ရင်းရင်အောင်နဲ့တိမ်ကီမိုးရရပါပြီရှင်ရေခဲချစ်ပါရှင်ကဲအဲ့ဒါဆိုလို့ရှိရင်မှန်သွားပြီနော်ဒီမှာရေခဲချစ်ပါရင်းရင်အောင်နဲ့တင်ကီမိုးနဲ့ရသွားပြီနော်တင်ကီမိုးနဲ့ရင်ရင်အောင်နှစ်ယောက်ရသွားပြီနော်မမထက်တဲ့ screenshot ရိုက်ထားပါတယ်ရှင် screenshot ရိုက်ထားပါတယ်ဒီ live ထဲမှာဝယ်ထားတဲ့သူတွေလေမမထက်ပြောပြမယ်ငွေလွှဲလို့ရှင်ရင်ဒီနံပါတ်ကိုပဲလွှဲရပါမယ်နော်တခြားနံပါတ်တွေမလွှဲရပါဘူးဒီနံပါတ်ကိုပဲလွှဲရပါမယ်ရှင်နှစ်တုံညာ33လုံးနှစ်တုံညာဝယ်လွှဲရပါမယ်ရှင်တခြားနံပါတ်တွေလွှဲလို့မရပါဘူးเนาะနှစ်တုံညာ33လုံးနှစ်တုံညာဝယ်လွှဲရပါမယ်ရှင်ဟုတ်နှစ်တုံညာ33လုံးနှစ်တုံညာဝယ်ကျောင်းအဝါကမဟုတ်ဟုတ်တယ်เนาะအဲ့ဒါဆိုလို့ရှိရင်မမထပ်ပြောပြမယ်ဒီဟာတစုံကို1500ပါဒီဟာတပလင်းကိုတပူးကို1500ဒီဟာကျတော့900မှာ1900ပါနောက်ထပ်2ယောက်ခဏနေကြလို့ရှင်ထပ်ပြီးတော့မှလက်ဆောင်ပေးအောင်မနော်မေးအောင်မနော်ခိုင်ကြံလဲလွယ်လွယ်လေးပဲမေးမှဒါလေးတွေကလွယ်လွယ်လေးတွေเนาะကဲအဲ့ဒါဆိုလို့ရှိရင်သပင်ပါပြီးတော့မှစိတ်ညစ်နေရတဲ့သူတွေသပင်ပါပြီးစိတ်ညစ်နေတဲ့သူတွေเนาะတကယ်ကိုအခုပြတဲ့ဥစ္စာလေးကဆေးဘက်ဝင်တဲ့ခေါင်းလျှော်ရည်တွေပါเนาะဆေးတကယ်ကိုဆေးဘက်ဝင်တဲ့ခေါင်းလျှော်ရည်တွေပါဒီထက်မှပါဝင်တဲ့ပစ္စည်းတွေကသရော်ကမွန်းသီးစက်ပြာသီးလက်ဖက်ကွန်းရွက်ပရောက်ရွက်တမာရွက်တန်တလွန်ရွက်ဇပယ်ရွက်ထောလပတ်ရွက်ပြင်းတော်သိန်းကစွန်ယိုနီတောလျှောက်တီရှားဆောင်လက်ဖက်ရဲယိုဒီမဲ့ချက်တော်နီပြားရီတန်လွင်စီတို့နဲ့တကဲကိုကောင်းဆုံးဖော်ဆက်ထားပြီးရမလို့เนาะဒီထဲမှာ SLS ဆိုရဲဥစ္စာလေးကဟိုဘယ်လိုပြောရမလဲဟိုตาชิคันเนี่ยซีลงว่าลงว่าไม่ป่าบ่าวเนาะอมยุฤอันตรายถั่วตะซีฤเคมีคอลฤแลลงว่าลงว่าไม่แท้ทาบ่าวเนาะไอ้โหลตาชิคันซีฤอมยุฤยังถั่วตะเคมีคอลฤอะห่าฤต้มมิแต่ตูฤอ่ะบิงกะลีฤဆိုလို့ရှင်ยินทากินซาฤဖြစ်တတ်เตตาชิคันปิซีฤต้มလို့ရှင်เนาะပြီးလို့ရှင်ဟိုမိန်းကလေးတွေကရှင်းသားကိစ္စပြယောက်ျားလေးတွေဆိုလို့ရှင်ကိုမျိုးမအောင်ဖြစ်တတ်တယ်ကိုမျိုးမအောင်ဖြစ်တတ်တယ်တော့အဲဒါမို့လို့အလုံးမဲ့ဒီလိုမျိုးတကယ်ကိုဟိုဆေးဘက်ဝင်တဲ့ခေါင်းလျှော်ရည်နဲ့ပဲလျှော်ကြပါလို့เนาะဟုတ်တို့တဲ့နဘူးဖောက်ခဲ့ပါရှင့်ယူလို့ရပါတယ်အီကန့်အောင်ရေယူလို့ရပါတယ်ရှင်ဟုတ်ရပါတယ်ရန်ကုန်အိမ်ရောက်ငွေချေရပါတယ်ရှင့်ဟုတ်ရပါတယ်အခုဝယ်ယူခြင်းတဲ့သူတွေအကယ်၍ကိုကလက်ကားရောင်းခြင်းတဲ့သူတွေလည်းအောက်မှာဝယ်ယူရန်ဆိုတဲ့လင့်လီထဲမှာပဲဝယ်မာလို့ရပါတယ်စကားကြီးလည်းပြောလို့ရပါတယ်ရှင့်နော်ပြောလို့ရပါတယ်ရှင်အဲ့ဒါဆိုရင်နောက်ထပ်နှစ်ယောက်ကိုမမထက်ထပ်ပြီးတော့မှဖောက်ပေးမယ်နော်ဒီတစ်ခါကျရင်တော့ခေါင်းလျှော်ရည်နှစ်ဘူးပဲဖောက်ပေးမယ်နော်အခု like and share လေးတွေလှူထားပေးကြပါဦးနောက်ထပ်2မိနစ်3မိနစ်ဆိုထပ်ပြီးတော့မှပြောပေးမယ်โอเคစင်ကာပူကနေ24ဘူးရှိပြီတဲ့ကြိုက်လို့ဝယ်ထားဟုတ်တာပေါ့ဒါကလေတကယ်ကိုကောင်းတာသူရဲ့အနှံ့လေးဆိုလို့ရှိရင်လည်းလေတကယ်ကိုမွေးရတော့ဘောက်ထတဲ့သူတွေဆိုလို့ရှိရင်တော့ဒီဘောက်လုံးဝမထတော့လို့ကိုဘောက်ကိုလုံးဝပျောက်သွားလို့တအားကြိုက်ပြီးတော့မှတကယ်ကိုကောင်းလုံးလို့ဆိုပြီးထပ်ပြီးတော့အချာကြီးတုံးနေရအများကြီးမှတုံးတဲ့သူတွေကထပ်ပြီးတော့မှမာကြရယူကြရတုံးကြရပေါ့နော်တကယ်ကိုကောင်းလို့ပါအနှံ့တော်တော်ကြီးကိုကောင်းတာမွေးတာဟုတ်ကဲ့ပါခင်တန်တာဦးလေးကြီး
อ๋อဟုတ်แก่ပါရှင်ยะดีเจซุมายเต็มมาเลยဟုတ်แก่ပါရှင်ชิลุอาปีอ่ะเจซุเต็มมาเลยရှင်ဟုတ်1500บาทตะซงสูรู้ရှင်ดาลีอ่ะ9000มาရှင်ดาลีอ่ะတော့1500 9000เย1500ဆို19000 500บาทရှင်မြမအလခေါင်းလျှော်ရည်လေးပါเนาะတဘာဝဆေးဘက်ဝင်ခေါင်းလျှော်ရည်လေးပါရှင်မြမအလခေါင်းလျှော်ရည်လေးပါเนาะသုံးကြည့်ပါအောင်ရှင်ကဲအဲ့ဒါဆိုလို့ရှင်နောက်ထပ်2ယောက်ကိုလိုင်းဟန်ရှယ်လုပ်ထားတယ်နောက်ထပ်2ယောက်ကိုမမထက်ကပြန်ပြီးတော့မှမေးအောင်မယ်နောက်ထပ်ကဲဒီတစ်ခါဖွက်လို့ရှင်တော့ပန်းနဲ့ကနေဖွက်တော့မယ်ကဲပန်းဘာပန်းလဲမှန်တဲ့သူ2ယောက်ယူမယ်နော်ပန်းလေးပါရှင်ပန်းလေးဖွက်လိုက်ပါပြီရှင်ဒါလေးကိုတယောက်တပူစီပေးပါမယ်ရှင်တယောက်တပူစီပေးမယ်แชร์ထားတဲ့သူဖြစ်ရမယ်နော်แชร์ထားတဲ့သူဖြစ်ရပါမယ်ရှင်กูกูอ่ะนัดตวยป้านัดตวยแล้วกูกูရတာပေါ့အခုလာဝယ်လို့ရလမ်းလိပ်စာတီးလွလာတီးလွလာတီးရရေတစုံယူမယ်ဟုတ်ကဲ့ဟုတ်ကဲ့ပါမိဆန္နာရေတစုံယူလို့ရပါရဲ့နော်ကျေးဇူးများတင်ပါတယ်ရှင်ဟုတ်ကဲแชร์ထားကြပါနော်စပယ်လည်းမဟုတ်ယူစနလည်းမဟုတ်ဇွန်ပန်းလည်းမဟုတ်ဖူးအဲချစ်စရာလေးစကူတာပန်းလေးဆိုချစ်ဖို့ကောင်းနေမှာနော်ကဲချစ်ဖို့အရန်ကောင်းနေမှာနော်စပယ်ပန်းမဟုတ်ဟုတ်ကဲ့ပါရှင့်မှာထားလို့ရပါတယ်ရှင်ခင်ဗျာတော့ဒီပါတယ်ခင်ဗျာခင်ဗျာနာဦးတိလာတိရင်တိတိုင်းလာလို့မရဘူးမဟုတ်ရဲ့ကဲနေချပါလည်းမဟုတ်နင်းစီလည်းမဟုတ်ကန်းကော်လည်းမဟုတ်သေးပါဘူးရှင်သနခါပန်းလည်းမဟုတ်သေးပါဘူးရှင်ကဲဒီခုဒီထဲမှာပါဝင်ပစ္စည်းတွေကတကယ်ကိုကြိုက်တာနော်မတ်တဆူသူ့အနံ့လေးကိုချေလုံးထုတ်ထုတ်ပြီးတော့မှဒီမှာရှူနေမွေးလုံးအားကျွန်တော်မောပြေလေးမွေးနေအောင်ဒါလေးဆိုပိုးတော့ကြောက်သေးနန်းဆိုင်ရေမဟုတ်သေးပါဘူးရှင်စပယ်နန်းလေးမွေးညပဲသိလားစပယ်ပန်းလေးဝေးမမွေဝေးမမွေပဲဟေးဟမ်တပြည့်တဲ့ချယ်ရီတဲ့ဤတုံကပါလဲဤတုံပါမဟုတ်ဇီဇဝါပန်းနဲ့မဟုတ်သေးပါဘူးရှင်ဟုတ်ကဲ့ပါအောင်ကျော်မင်းအဲ့ဒါဆိုသပင်းနေကျွတ်နေလို့လားဟုတ်လားဒါလေးနဲ့ခေါင်းလျှော်လျှော်ပြီးသွားလို့ရှင်တရားလေးကိုလိမ့်ပေးပါဒီမှာမမထက်ဆိုပြီးဆိုလိမ့်ထားဒီလိုလေးချောနဲ့တွေ့လားအဲ့ဒါဆိုလို့ရှင်ဘာဖြစ်သပင်းကလေဖီးလိုက်တဲ့ခါကျမကျွတ်တော့အဲ့လိုဒီလိုဖီးရထစ်နေတယ်ဆိုလို့ရှင်အဲ့ဒါလုံးဝမကောင်းဒီမှာမမထက်တော့ဆိုသပင်းခေါင်းလျှော်လျှော်ပြီးရင်ဒီဥစ္စာလေးအမြဲထဲ့တယ်သပယ်ပန်းနှံ့လေးမွေးနေရပဲစီရဒီမှာဒီမှာကြည့်ဒီလိုလက်လိုက်တာဒီမှာဘလူဝဲလှုပ်လှုပ်ချောနဲ့တွေ့လားဒီမှာလေးချောနဲ့ဒီလိုလေးဒီမှာชอเนี่ยซุเปอร์เลยเนาะชอๆเลยပါရှင်9000มาရှင်မဟုတ်တယ်တရားมาဒီတခါမမှန်တော့ဘူးล่ะကဲတရားมาမမှန်တော့ဘူးล่ะกว่าဟုတ်သေးပါဘူးရှင်မဟုတ်သေးပါဘူးရှင်ဘယ်လိုလဲပြောင်းဖုံးတော့ပြောင်းမယ်ဆိုပြီးတော့အပြည့်မှဖုံးပြောင်းဟုတ်ဖုံးပြောင်းနဲ့
ရပါလေ အထဲမှာလာပြောလေရအောင်ပဲ ဟော ဆက်ပဲပြန်ပြရတဲ့ ဟုတ်လား ဒီကလေးလေးလား အာ ဘုမာ အာ မွေးလိုက်တာ မွေးလိုက်တာ ဟေးဟုတ်တယ်ဘောက်ကတော့တကယ်ပြောက်တာဘာဖြစ်လို့လဲဆိုတော့ဒီထဲမှာကွန်ရွက်တို့လက်ဖက်တို့လေကမွန်းသီးတို့ဒီချက်တွန်နီတို့ဒီရွဲရို့သီးတို့တန်လွင်စီတို့ပါဘောက်ကတော့ပြေးပြီပဲအဲ့ဒါဥယျာဉ်မှာလုံးဝမနေနိုင်တော့ဘူးเนาะသူကရွဲရို့သီးတဲ့ရွဲရို့သီးမဲ့လဲပါတာဦးကြောပြအောင်ကြောပြအောင်စိတ်နှဆွရောင်းတာမဟုတ်ခေါင်းချွေရကောင်းရောက်ရရတယ်မှာစပယ်ဗန်နီဝီစီရဲဟာအဲ့လီကိုတိုင်းရတတိယဒီဟာလေးဝေးလိုက်တာနော်ကဲမမန်သေးဘူးနော်ဇွန်ပန်းနဲ့မဟုတ်သေးဘူးပြောလိုက်ရမလဲလွဲလွဲလေးအရမ်းမွေးရအဲ့ရလေးရလေးအပင်လေးရတူတူလေးတလောက်ကလေးအရွက်လေးလည်းပါတယ်ဘူးင်းနဲ့ဖျားစစ်မော်တင်ထန်းလေးတအိမ်လုံးမွေးနေရမယ媽咪啦媽咪啦嘿丹卡班呢不好得哦這綠綠的啊呀綠綠的綠綠的吧先綠綠的吧先ဘာလဲသူများလက်ဆောင်လာပေးလို့နင်းစီဗန်းနဲ့မဟုတ်သေးဘူးချာဗန်းနဲ့မဟုတ်ဘူးရှောက်ပြောမဟုတ်ဘူးခဏလေးဟုတ်လားအဲ့ဘာလို့တူအရန်နေနေရလဲဟမ်ဒီရလေးဒီရလုပ်ပြီးရလေးအော်ဟမ်ပြေးလိုက်ပါခဏပြေးလိုက်ပါအော်ပါတီခဏချလိုက်ရမလားခဏချလိုက်ရမလားချလိုက်မနော်အဲ့ဒါလေးမမှန်သေးဘူးနော်အရန်မွေးရဲ့ဥစ္စာဖွင့်ဖွင့်ချင်းစဉ်းစားတာအခုပြန်တက်လာခဲ့မယ်ခဏလေးစဉ်းစားတာအခုချက်ချင်းပြန်တက်လာမယ်ခဏလေးနော်ခဏလေးလှုပ်ရှားလေးရှိလို့တောင်းပန်ပါတယ်ရှင်ခဏလေး